လိုဟိုမရှင်းဘူးမရှင်းဘူးနဲ့ငြိမ်နေတယ်ဆိုတာကြတော့ညီမအရှိမဒီလိုမျိုးကြီးလည်းကြုံခဲ့ဘူးပဲကြုံခဲ့ရတာကြောင့်ညီမရှင်းပြရတယ်ရှင်းပြရတဲ့အချိန်မှာယုံတဲ့သူလည်းရှိတယ်မယုံတဲ့သူလည်းရှိတယ်ပေါ့နော်အဲ့တော့ကွာတခုခုပြောလိုက်လို့ဟိုဒါညီမတယောက်တည်းကိစ္စမဟုတ်လေ dating news ဆိုတာကြတော့ပါပေါ့နှစ်ဖက်နှစ်ဦးနှစ်ဖက်ပါဆိုတော့ညီမတခုခုပြောလိုက်လို့ရှင်းလိုက်လို့အဲ့လိုသူများသားသမီးကအဲ့လိုပြောဆိုခံရမှာလဲညီမမဖြစ်စေချင်ဘူးအဲ့တော့ညီမဒါအချိန်တန်ပြီးတော့မှာပဲပေါ့နော်ချိန်တန်ဘယ်သူကပါလဲဆိုတာတိမှာပဲပေါ့နော်ဆိုပြီးတော့လည်းကောက်ကိုငြိမ်နေလိုက်တာပါအဲ့တဘောပေါ့ညီမကတော့ညီမကဒါဟိုညီမလည်းဒီလောကထဲမှာနေနေမယ်ဆိုရင်ညီမဒီလိုမျိုးအရွယ်လည်းရောက်လာတယ်ဆိုဒီလိုမျိုးသတင်းတွေကတော့ပြောထားရမယ်ဆိုတာညီမလည်းအရင်ကရအိမ်မှာကြိုပြီးတော့တွေးထားပါတယ်ဆိုတော့ကောက်ကိုလည်းခံနိုင်ရှောင်နေရပေါ့နော်အာညီမကတော့အဲ့လို dating news တွေထွက်လာရင်မရှင်းတော့ဘူးပေါ့နော်မရှင်းတော့ဆိုတော့အဲနောက်လည်းဒီလိုမျိုးတွေကြုံလာနိုင်နေဆိုတဲ့အခါကျတော့ဟိုမရှင်းတော့ဟိုညီမဟိုပြောနေကြတဲ့လူတွေကလည်းဟိုအဝေးဖန်ခြင်းလို့ကဲ့ရဲ့ခြင်းလို့ပြောတာမျိုးမဟုတ်ညီမအဲ့လိုချစ်လို့ငယ်သေးလို့အဲ့လိုမဖြစ်စေခြင်းသေးလို့နှမျောသေးလို့ပြောနေကြတာညီမအသိရဲ့အဲ့ခါကျတော့သူတို့ချစ်တာတွေကိုညီမပို့ပြီးတီခွင်ရလိုက်တယ်ပေါ့နော်အဲ့လိုမျိုးပဲခံစားပါတယ်ဟိုတမီးကကျတော့အာဒီလိုမျိုးတွေမိုင်းဒီ Instagram မိုင်းတွေဘာလို့ဆိုတော့ညီမလည်းကိုယ့်အကြောင်းနဲ့ကိုယ့်အတိတ်ပဲနဲ့ကိုယ့်ကိစ္စနဲ့ကိုယ်တင်တယ်ပေါ့နော်အာနှစ်ယောက်လုံးတူတူတိုင်ပင်ပြီးတော့တင်ချားရအောင်လို့ပြောပြီးတော့တင်ထားတာမဟုတ်တဲ့အတွက်ကြောင့်မလို့ညီမကတော့ဘယ်လိုရှင်းပြရမှန်းမသိဘူးညီမကတော့ကိုယ့်သဘောနဲ့ကိုယ့်ကိုယ့်အကြောင်းလေးနဲ့ကိုယ်ပေါ့နော်အဲ့လိုမျိုးတင်ခဲ့ရပါနော်အဲ့လိုမျိုးဆိုတော့အာဒါကတော့ဟိုနှုံးနှစ်ဖက်ဖြစ်နေတဲ့အတွက်ကြောင့်မလို့ညီမကတော့ကိုယ်နဲ့ဆိုင်တာပဲကိုပြောလို့ရအောင်ပဲပေါ့နော်သူများဖက်ကတော့ညီမမပြောတတ်ပါဘူးအဲ့တော့အဲ့အဟာအတွက်ကိုတော့မရှင်းပြတတ်ဘူးပေါ့နော်ဟုတ်ညီမကံကောင်းမှညီမနားမှာရှိရလူတွေမိဘတွေရတင်ငင်ချင်းတွေရောဒီအနီးနားမှာရှိရလူတွေပေါ့နော်ကိုချစ်တဲ့လူတွေအကောင်လာညီမ pressure ကြီးမပေးဘူးအဲ့လိုမျိုးနားလည်းပေးရဲအဲ့လိုမျိုးအားပေးရဲပေါ့နော်ပြီးတော့ဒီဟာအတွက်ကိုအဲ့လိုမျိုးစိတ်ရှုံမခံနဲ့ကိုလှုပ်ရှားရှိအောင်ဆက်လုပ်ပေါ့နော်အဲပြည်သက်တွေဆိုတာလည်းဟိုချစ်လို့တတိနဲ့စေတနာနဲ့ပြောကြတာပေါ့အဲ့လိုမျိုးလေးအားပေးပါတယ်။ဟုတ်မေမေကတော့ညီမအကြောင်းအကုန်လုံးသိရဲ့အဆအဆုံးသိရဲ့ပေါ့နော်။မေမေကအမလိုတငယ်ချင်းလိုမျိုးပေါင်းဖြစ်တာဆိုတော့လေပြောညီမဘယ်သွားသွားလဲသူပါတယ်ဆိုတော့ညီမအကြောင်းအကုန်လုံးတော့သိပါတယ်။မေမေကိုအကုန်လုံးအသေးစိတ်ကအဆဖွင့်ပြောပြီးတိုင်ပင်ဖြစ်တယ်။ညီမကတော့အဆကတော့မကြုံဘူးတဲ့ခါကျတော့အဲ့လိုစိတ်ဖိစီးမှုကတော့များတာပေါ့နော်။ဒါပေမဲ့လည်းဟိုအတွေ့အကြုံကလည်းဒါမရှိရလည်းမဟုတ်ဆိုတော့လေအရင်ကထက်စာရင်တော့နည်းနည်းခံနိုင်လာပါအရင်တော့အဆဖြစ်ခါကျအဲ့လိုဆပြီးတော့ပြောခံစားဆို16လို16လို့ဆိုတာညီမပို့ပြီးတော့အဲ့တော့ကတော့ဖိစီးမှုပုံများအမှန်တိုင်းပြောရတယ်လေအခုကျတော့ညီမအဲ့လိုနည်းနည်းခံနိုင်ရှိလာပြီးပြောတာရအခုမှအဆပဲရှိတယ်နောက်ကျရင်လည်းဒီလိုမျိုးလေးဆိုတာထက်ကြုံလာရနိုင်တယ်ပေါ့နော်အဲ့လိုမျိုးပဲတွေးပါတယ်ဆိုတော့ညီမအဲ့လိုဟိုဘဝမှာအဲတကယ်တော့ဘဝလုံးအတွက်ရင်းပြီးတော့အဲ့လိုပုံအံ့ရမယ်လူသားမဟုတ်ရှင်ညီမအရန်ချိရတယ်လို့တွေးလို့အဲ့လိုရေးစားရပါထားဖြစ်ခဲ့ဆိုလို့ရှင်လည်းအဲညီမရေးစားရနေပါပြီပေါ့နော်အဲ့လိုမျိုးပိတ်တော့ပုံပွင့်နေနေပြောပြပြီးတော့လည်းထားချင်ပါတယ်ညီမကကိုယ်တိုင်တော့မချစ်ဘူးသေးဘူးဒါပေမဲ့ညီမအချစ်ခံရတဲ့လောက်ကတော့အဲ့လိုမိဘရဲ့တငယ်ချင်းတွေနောက်ပြီးတခြားလူချစ်ခံရတဲ့လောက်ကတော့အချစ်ကအဲ့လိုပိတ်ဆက်ခြင်းပေါ့ညီမအဲ့လိုမျိုးနားလည်ထားတယ်အဲ့လိုမျိုးမရှိပါဘူးညီမတကယ်ချစ်ရတဲ့လူနဲ့တွေ့ရတဲ့အချိန်ကြာရှင်ထားမယ်ပေါ့နော်အဲ့လိုမျိုးပါဒီခံဝေးပုံစံမျိုးလားအတိတ်ကတော့အဲ့လိုကြင်ကြင်နာနာနဲ့နူနူဖြူဖြူရှိတဲ့ယောက်ျားလေးပုံစံမျိုးဆိုရင်သဘောကျတယ်အဲ့လိုယောက်ျားလေးဆိုပြီးအဲ့လိုယောက်ျားလေးဆန်ဆန်လေးနဲ့အဲ့လိုမျိုးရုပ်တည်နေနေရမျိုးညီမမကြိုက်ဘူးအဲ့လိုမျိုးကိုချစ်သူဘယ်ဖြစ်ဖြစ်ကိုညီမဖြစ်အဲ့လိုအနားမှာရှိလို့ရှင်အញ្ញံဖြူဖြူမမလေးနဲ့ဒီဥစားကြီးကြင်ကြင်နာနာလေးထားတတ်တဲ့ယောက်ျားလေးပုံစံမျိုးဆိုရင်သဘောကျတယ်အော်ညီမကအဲ့လိုမျိုးတော့မတွေးပါဘူး။ဘာဖြစ်လဲဆိုတော့နိုင်ငံတကာမှာလည်းတရုတ်ဆောင်တွေလည်းအကုန်လုံးကိုယ့်ရဲ့ relationship ကိုပုံပွင့်နေနေပြောပြီးတော့အဲ့လိုထားနေကြပဲပေါ့နော်။ဟိုပရိသတ်တွေကလည်းအမြင်တွေကပြောင်းလာကြပြီလေ။နှုတ်ပညာတက်တက်အဲဒီ personal life က personal life တက်တက်ဆိုတော့ခွဲမြင်ပေးကြတယ်ဆိုတော့ညီမတကယ်လို့ရည်စားရခဲ့လို့ရှင်လည်းအဲ့လိုမျိုးဟိုမပြောနိုင်စရာအကြောင်းတော့မရှိပါဘူး။ပရိသတ်တွေညီမကိုအဲညီမကိုသူချစ်တဲ့ပုံစံပေါ့အဲ့လိုညီမလေးတယောက်လို့ညီမလေးတယောက်လို့အဲ့လိုမျိုးနွေ့နွေ့ထွေးထွေးလေးနဲ့ချစ်ကြရဲစိတ်ပူပြီးတော့အញ្ញံကယူဆိုင်ပေးကြရဲအဲ့ဒီအတွက်ညီမကျေးဇူးအများကြီးတင်ပါတယ်အဲ့ဆိုညီမလည်းရှေ့ဆက်ပြီးတော့ကိုလို့ချာရှေ့ရဲ့အလုပ်တွေစာပဲဖြစ်ဖြစ်အနုပညာတွေဖြစ်ဖြစ်ကြိုးစားပါမယ်လို့